ဒီဘုန်းမှာကောက်ကွစ်တူပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ကိုရီးယားဇလံတွဲလေးကိုဘာကြောင့်ကြိုက်တာလဲဆိုရင်တော့အများစုကပြမျိုးမဲမထင်ချောလာကြတဲ့သရုပ်ဆောင်တွေနဲ့ရင်းနေထိရှားနေတဲ့အချစ်အလွမ်းဇာတ်လမ်းတွေကြောင့်လို့ဖြေကြပါမှာပါဒါပေမဲ့အချစ်ဇာတ်လမ်းပော့ပပါရီတာမဟုတ်ဖ ೇನೆ စတင်အကြမ်းဆားရယ်နဲ့ငွေကြီးအကုန်ကြခံပြီးတော့ရှိုက်ကူထားတဲ့ကိုရီးယားဇာတ်လမ်းတွဲတွေကလည်းလူကြိုက်များလုံးပါတယ်အခုကျမတို့ရဲ့အစလီပီးဒီးယား channel ကနေတင်ဆက်ပေးသွားမယ် CTR effect တွေစတင်နေတဲ့အကောင်းဆုံးဖန်တီးထားပြီးတော့ budget ကိုအများဆုံးသုံးဆွဲထားတဲ့ Korea Car ရဲ့ဇလံတွဲတွေအကြောင်းကိုတက်ဆက်ပေးမှာပဲဖြစ်ပါရရှင့်။နံပါတ်6 Vargarbon မင်းသား Lee Sung Ki နဲ့မင်းသမီး Suzy တို့ပါဝင်ထားတဲ့ Sound Action ဇလံတွဲကတော့တူးဆောင်နေရဲ့ Action ဇာတ်ခွက်တွေလေ့ကျင့်မှု၊ကုန်ကျစရိတ်တွေနဲ့ budget များစွာသုံးဆွဲရတော့အမှန်တကယ်ဖြည့်ဆည်းပြရတဲ့ အယဝတူရီရဲ့ကုန်ကြေးဈေးကလည်းမတေးလာပါဘူး။ဒါအပြင်မော်ရိုကိုနဲ့ပေါ်တူဂီမှာပါတာပီယိုရှက်ခွေးလုတ်ခဲရတဲ့အတွက်ကြောင့်မလို့စုစုပေါင်းဘတ်ဂျက်အနေနဲ့ကတော့25ဘီလီယံကုန်ကြရတာပဲဖြစ်ပါရရှင့်။နံပါတ်5သခင် 2029ရဲ့ရေပန်းစားဆုံးဇလံတွဲမှာပါဝင်ပြီးတော့မင်းသားလီမေဟိုနဲ့မင်းသမီးကင်ကိုအွန်တို့ပါဝင်သရုပ်ဆောင်ထားတဲ့ဇလံတွဲဖြစ်ပါတယ်။ဒီတကင်ကတော့ဂုံချားစစ်အများဆုံးဇလံတွဲတွေရဲ့နံပါတ်9နေရာမှာရှိနေရပါတယ်။ပြည်ပလောကမှာမရှိတဲ့ခေတ်သစ်အေဂျီနိုင်ငံတော်ကပါဖန်တီးပြီးတော့ရှိုက်ကူရတာကြောင့်စတင်ဂုံချားစစ်များခဲ့တယ်လို့ဟယ်လီကော်ပတာနဲ့ရှားပါးမြင်းဖြူကငားရံရတဲ့ဓာတ်ပုံကပေါ်တည်တည်တော့ဟုတ်မှန်မှမထင်ပါဘူးနော်။ ဆွဆူဘောင်ဘတ်ဂျက်အနေနဲ့ကိုရီးယား1 25ဘီလီယံကနေ30ဘီလီယံလောက်ထိကို30ရယူခဲ့တာဖြစ်ပါတယ်။ဘယင်းလီကောဖြစ်နေတဲ့သောက်တဲ့မင်းသားလီမေဟိုရဲ့တမ်မူကြီးဖက်ရှင်တွေအတုံးဆောင်တွေကလည်းဒီဇယ်လန်တွေရဲ့ဘတ်ဂျက်ကိုပို့ပြီးတော့မြင်သွားစေရလို့ထင်ပါတယ်။နံပါတ်4ကင်ဒမ်စတောက်တာနဲ့တတိယမြောက်ဘတ်ဂျက်အများဆုံးဇယ်လန်တွေဖြစ်နေရွှေထားတဲ့တောင်ကိုရီးယားရဲ့များပြားလှသောစွန်ဘီရုပ်ရှင်ဇယ်လန်တွေထဲကမှနန်တွင်းကစ်ကိုအခြေခံရိုက်ကူးထားတဲ့ကင်ဒမ်ဇယ်လန်တွေစီဇန်1နဲ့တူပါပဲ။ ညွက်ွက်တဲ့စိတ်ဝင်စားစရာကောင်းတဲ့အစီအစဉ်ကကင်မရာရဲ့အောင်မြင်မှုတွေတွေ့ချက်ဖြစ်ပေမဲ့တဲတိရွှင်ဘိုဇဝင့်ကန်းလေးကိုလှုံ့လုံ့ဆော်စေခဲ့တဲ့တည်တပြည့်ရတဲ့စတင်ပြင်ဆက်မှုတွေအတွက်ကိုလည်းကြောက်ခမန်းလေးလေးကိုအောင်မြင်မှုတွေရရှိခဲ့တာကတော့သိသိသာသာပဲဖြစ်ပါတယ်။အနုပညာကြီးမသေးလာတဲ့ထိတ်တန်းမင်းသားချူချီအွန်နဲ့ဟောလိဝုဒ်အထိပ်ကိုပါခြေစမ်းနိုင်ခဲ့တဲ့မင်းသမီးဘက်တူနာတို့အထေကာကိုပေါဝင်ထားဖြစ်ပြီးတော့ဇွန်ပြီးဆက်လန်းတွေရဲ့ထုံးစင်အတိုင်း တယောဆောင်းအင်အားကိုလည်းအရှံပဲ3000ထားဟာကိုတော့ပြောနေစားမလို့တော့ပါအောင်ရှင်ခမှန်းကုန်ကြခြင်းနေနဲ့ကိုရီးယား1 35ဘီလီယံလို့သိရပါတယ်။နံပါတ်၃မစ္စတာဆန်ရှိုင်းအမေရိကန်ကိုရီးယားနှစ်နိုင်ငံလုံးရဲ့1800ခုနှစ်တွေကအငွေအသက်မျိုးကိုပြပြပြင်ပြင်ပေါ်ကျနေအောင်လို့စစ်တင်ကိုအထက်တိောက်ထားရတာကတော့ဒီဇလန်တွေရဲ့အသက်ပါ1800ပြည်နဲ့အလွန်ကလာတွေမှာနိုင်ငံကြီးအရှုပ်ရှင်းနေကြကအချစ်ဇလန်လေးတပုတ်ကိုလီပြောင်းဟုံးရဲ့တဘာဝကြားတဲ့တယောဆောင်းချက်တင်နဲ့ချိရှိခရရတာကြောက် ပတ်သက်အကုန်ကြားမြားသလားအချိုးမြက်လည်းဖျားခဲ့ပါတယ်တောင်ကိုရီးယားရဲ့အခကြေးငွေပေးဆောင်ရတဲ့ရုပ်တန်လိုက်နေတဲ့မှာတတိယမြောက်ချီရှွန်းအောင်အမြင့်ဆုံးစံချိန်တင်နိုင်ခဲ့တဲ့ဇလံတွဲပါဒီဇလံတွဲအတွက်ကိုလီပြောင်းဟုံးရဲ့အနှုပညာချီတပိုင်းကို150မီလီယံဝမ်ရှိသလိုဇလံတွဲတစ်ခုလုံးအတွက်ကတော့ကုန်ကြငွေ50ဘီလီယံဝမ်ရှိပါတယ်နံပါတ်နဲ့အန်တေဂိုနီကာ 2019ခုနှစ်ကထွက်ရှိခဲ့တဲ့ဒီဆလန်တွေကတော့ကြောက်ခဲနဲ့ရှင်ကျိမှုထွန်ကားခဲ့တဲ့လူနေမှုဘဝကြောင့်မျိုးနွယ်စုရဲ့နေထိုင်မှုကိုစိတ်ကူးရဆန်းဆန်းတဲ့ပေါ်ကျရကူထွားဖြစ်တဲ့အွော်စတင်ပြင်ဆက်မှုပိုင်းမှာဆယ်ရုံတဘာဝလုံးရှိခင်းတဲ့ ठी ကိုပါဖန့်ထီးခဲ့ရပြီးတော့တယောဆောင်ရဲ့ဝက်စားပြင်ဆင်မှုပိုင်းမှာလည်းအကုန်ကြများခဲ့ပါဗါဆွန်ဂျွန်းကိကင်စီဝွန်တို့လိုထိတ်တန်းတယောဆောင်တွေရဲ့အနှုပညာခြေကမသေးတဲ့အပြင်တောင်ကိုရီးယားရဲ့ ပြ unay တနိုင်ငံမှာကုလွေရကုခဲ့ရလို့ကုန်ကျစရိတ်အနည်းနဲ့တပိုင်းကိုကိုရီးယားဝမ်3.7ဘီလီယံအထိပါကုန်ကျစရိတ်ရှိခဲ့ပါတယ်။အပိုင်း68ဘိုင်းအထိရှိခဲ့တဲ့ဇလန်တွဲမှုလို့စုစုပေါင်းဘတ်ဂျက်ကိုတွက်ကြည့်မယ်စင်တော့54ဘီလီယံဝမ်ရှိပါတယ်။နံပါတ်1 Sweet Home ကိုရီးယားရုပ်ရှင်သမိုင်းမှာကုန်ကျစရိတ်အများဆုံးဖြစ်စံကျင့်တင်ထားတဲ့ဒီဇင်မာလာဆက်ရှင်နေညာကမှလလလလထွက်ရှိထားတဲ့ Sweet Home ဆိုတဲ့ဇလန်တွဲပါ တီဘက်ခေရဲ့နာမည်ကျော်တေးဆိုရှင်များစွာပါဝင်ထားသလိုပဝင်းချင်းကလူသားဆင်စစ်တွေအလုံးပုံစံမျိုးနဲ့မကောင်းဆိုးဝါးရည်တဲ့အသွင်ကိုပြောင်းလဲထားတဲ့ရုပ်ပြကာတွန်းအပေါ်ဆိုင်တပြီးတော့ရိုက်ကူးထားတာမဟုတ်လို့အစမြင်တဲ့စတိုင်တွေစီကြံဖန်တီးမှုတွေကိုတွေ့မြင်ရမှာပါဘတ်ဂျက်အနေနဲ့ဒီပိုင်းကို3ပြလျံဝမ်ကိုသုံးစွဲထားပြီးတော့မကောင်းဆိုးဝါးတကောင်ချင်းစီရဲ့တွင်မြင်ကိုအသေးစိတ်ပုံဖော်ရိုက်ကူးထားတာမဟုတ်လို့အစမြင်မြင့်ကေဒရမာတွေကိုမျှော်လင့်နေတဲ့တွေအတွက်ကတော့အားရစရာပဲဖြစ်ပါတယ် ဒီဇလန်ထွေးတွေကတော့သုံးဆွဲထားတဲ့ဘတ်ဂျက်နဲ့တောင်အစအတမ်းမျှပြီတော့ကြည့်ရတာအသက်ဝင်လွန်းတာပြည့်တတ်ပြီးအထည်ဆုံးဖြစ်မှာပါ။နောက်များမှာလဲဒီလိုအာရှအနုပညာရှယ်ဝုန်ကစိတ်ဝင်စားပွဲကောင်းတဲ့ကိစ္စအတွေကိုကမ္ဘာကျော်ဝမ်းကသူချာချာချာအ <li> တွေကိုအခြေအနေတပြင်းညီတင်ဆက်ပေးမှာမလို့ကျွန်မတို့ရဲ့ Selipedia Channel လေးကို Subscribe လုပ်ထားဖို့ကိုလည်းတောင်းဆိုချင်ပါရရှာ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးရွတ်လဲကျေးဇူးတင်ရှိပါရတဲ့အားလုံးပဲပျော်ရွှင်ပွဲနေ့ရက်လေးတွေကိုပိုင်ဆိုင်နိုင်ကြပါစေရှာ။